အားလုံးပဲမင်္ဂလာပါခင်ဗျာဒေဝယူယူ Channel ကပြန်လည်ကြိုဆိုလိုက်ပါတယ်ခொနေရသာသမီအားလုံးမင်္ဂလာပါခொနေရသာသမီအားလုံးချမ်းသာချမ်းသာကြပါသည်ဆရာကတော့ဘီလီယရိယာဆရာထူးမြောင်ဖြစ်ပါတယ်ဒီနေ့ဆရာပြောပြသွားမယ့်ယရိယာလေးကတော့ပေါ့နော်ငွေဝင်ထီချဲပေါက်စီမဲ့ယရိယာလေးကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ထီချဲထိုးကြလို့မပေါက်တဲ့လူတွေခဏခဏလွဲနေတဲ့လူတွေအရှုံးပေါ်နေတဲ့လူတွေအတွက်ငွေဝင်ထီချဲပေါက်စီမဲ့ငွေဝင်ထီချဲကန်ကောင်းစီမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ဆရာတို့ငွေဝင်ထီချဲပေါက်စီဖို့အတွက်ဆိုရင်ငွေဝင်ဖို့ထီချဲကန်ကောင်းဖို့လိုပါတယ်ငွေကန်ကောင်းဖို့လိုထီချဲကန်ကောင်းဖို့လိုပါတယ်အဲ့တော့ငွေဝင်ထီချဲပေါက်စီမဲ့ငွေဝင်ထီချဲကန်ကောင်းစီမဲ့ယရိယာလေးတစ်ခုကိုဆရာပြောပြပေးသွားမှာဖြစ်ပါတယ်ယရိယာရဲ့နာမည်ကလည်းငွေဝင်ထီချဲပေါက်စီမဲ့ယရိယာဖြစ်ပါတယ်ဒီယရိယာကိုမပြောပြခင်မှာဒီဆရာရဲ့ဘေးလီထူးမြောင်ဆိုတဲ့ page ကို like လုပ်ထားပေးပါ follow လုပ်ထားပေးပါ see first လုပ်ထားပေးပါဒါမှဆရာနေ့စဉ်တင်ပေးတဲ့ယရိယာလေးကိုတွေ့ရမှာဖြစ်ပါတယ်ဆရာတည်းရဲ့တစ်ခါနေ့စဉ်တင်ပေးတဲ့ယရိယာလေးကိုနေ့စဉ်ပုံမှန်လေးတင်ချလေး like လုပ်ပေးပါစီဝါရေးတွေအလုပ်တိုင်းတွေငွေရေးကြေးတွေအဆင်ပြေစေရမယ်ငွေဝင်စေရမယ်တိုးတက်အောင်မြင်စေရမယ်လို့ဆရာအာမခံပါတယ်နော်ဆရာယရိယာလေးတွေကကုသိုလ်ပြုယရိယာလေးတွေဖြစ်တဲ့အတွက်ကုသိုလ်လည်းရသေးတယ်ငွေလည်းဝင်စေတယ်ကိုယ့်ရဲ့လူရင်းဆန္ဒတွေလည်းပြေးပါစေပါတယ်အခုပြောပြသွားမယ့်ယရိယာလေးကိုငွေဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေ 2D 3D ပေါက်ခြင်းတဲ့သူတွေလောင်းကစားလုပ်ရင်နိုင်ခြင်းတဲ့သူတွေအကျွေးကြည့်ခြင်းတဲ့သူတွေအကျွေးပြန်ရခြင်းတဲ့သူတွေငွေများများဝင်ခြင်းတဲ့သူတွေဆရာအခုပြောပြသွားမယ့်ယရိယာလေးကိုတည်တည်ချာချာလေးလိုက်ပါဆောင်ရွက်ပေးပါเนาะဆရာတို့ငွေလဲဝင်နေတယ်ကုသိုလ်လဲရနေတယ်ယရိယာဖြစ်ပါတယ်အခုပြောပြသွားမယ့်ယရိယာလေးကိုဆရာတို့10ရက်ပေါ့เนาะ10ရက်17လ2022မှာပြုလုပ်ရမှာဖြစ်ပါတယ်10ရက်နေ့တရက်ထဲပဲပြုလုပ်ရမှာဖြစ်ပါတယ်เนาะ10ရက်နေ့မနက်9နာရီကနေမနက်17နာရီခွဲတွင်ဟိုဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုဆရာတို့ချိုးချင်ပေါ့เนาะတရားလုံးလို့လည်းခေါ်ရဲချိုးချင်လို့လည်းခေါ်ရဲ9လုံးပေါ့เนาะ9လုံးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါချိုးချင်တရားလုံး9လုံးပေါ့เนาะဘာချိုးချင်နေနေရတယ်ဘာတရားလုံးနေနေရတယ်9လုံးဖြစ်ဖို့ပဲရည်ကြီးတယ်เนาะချိုးချင်ဒါကြောင့်လုံးငါလုံးကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါပြီးရင်တောက်တော်ရီပေါ့နော်တောက်တော်ရီ3ခွက်ပေါ့နော်ဖန်ခွက်လေးနဲ့တောက်တော်ရီ3ခွက်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုကတ်လူပေးပါပြီးရင်ဖျောင်းနိုင်ပေါ့နော်ဖျောင်းနိုင်ကအဖြူရောင်ဖြစ်ရပါမယ်နော်ဖျောင်းနိုင်ဖြူရောင်3နိုင်ကိုမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကိုပူဇော်ပေးပါပူဇော်ပြီးပြီဆိုတာနဲ့ဆရာတို့တန်ဖို့တွေကာလာကိုဆရာတို့9ခေါက်ယူပေးပါနော်တန်ဖို့တွေကာလာကို9ခေါက်ယူမယ်ယူပြီးပြီဆိုတာနဲ့ဆရာတို့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့စူတောင်းရမှာပေါ့နော်ဗုဒ္ဓမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကို10ရက်နေမှာတရားလုံး9လုံးတောက်တော်ရီ3ခွစီပီးဖြူရောင်3တိုင်ကတ်လူပူဇော်ပါလေကတ်လူရသောစေတနာတရားတရားမြင့်တာများကြောင့်တပည့်တော်သည်ငွေဝင်ပါသည်ထီချဲပေါက်ပါသည်ရောင်းဝယ်ကောင်းပါသည်ငွေများများဝင်ပါသည်နော်ဆရာတို့ဆူတောင်းမယ်ဆူတောင်းပြီးပြီဆိုတာနဲ့ဒီယရိယာလေးပြုလုပ်လို့ပြီးပါပြီနော်ဒီယရိယာပြုလုပ်ပြီးပြီဆိုတာနဲ့ဆရာတို့တပတ်ပေါ့နော်ခொနည်းရအတွင်းမှာပဲငွေဝင်လာပါလိမ့်မယ်ထီချဲပေါက်လာပါလိမ့်မယ်ဆိုတာကိုဆရာအာမခံပါတယ်ဆရာအရေးကြီးရမှာလည်းနားတော့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ထားပေးပါမိမိရဲ့တငယ်ချင်းတွေမိဆွေတွေဆွေမျိုးတွေမိသားစုတွေကိုလည်းမျှဝေပေးပါဆရာတို့ကုသိုလ်ရင်းမျှဝေပေးတယ်ဆိုတာကုသိုလ်လည်းများများရစေနဲ့ငွေလည်းများများဝင်စေပါနဲ့အဲဒါကြောင့်လို့ဆရာတို့ဒီယရိယာပြုလုပ်မယ်ဆိုရင်ဒီဗီဒီယိုလေးကို share ပြီးတော့မှဒီယရိယာကိုပြုလုပ်ဆောင်ရွက်ပေးပါနော်ဆရာတို့နောက်တစ်ခုအရေးကြီးရပြောချင်တာကတော့ဗောနော်ဆရာတို့စက်တလပိုင်းမှာငွေဝင်ခြင်းတဲ့သူတွေထီချဲပေါက်ခြင်းတဲ့သူတွေတူးဒီတပီးဒီပေါက်ခြင်းတဲ့သူတွေအယောင်းဝယ်ကောင်းခြင်းတဲ့သူတွေဆရာစီမှာယရိယာလာအပ်လို့ရပါပြီဆရာစီမှာယရိယာအပ်မယ်ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက်မှာဆရာနဲ့ Dialogue ဆက်သွယ်လို့ရပါတယ်ဆရာစီမှာယရိယာအပ်တဲ့လူတွေအကုန်လုံးကိုလည်းငွေဝင်စေရန်အဆင်ပြေစေရန်အာမခံပါတယ်အာမခံပြီးတော့ယရိယာပြုလုပ်ပေးမှာဖြစ်ပါတယ်အဲ့တော့ဆရာစီမှာယရိယာအပ်ခြင်းနဲ့ဆိုရင်ဆရာရဲ့ Viber ဖုန်းနံပါတ်ဒါမှမဟုတ်ဆရာရဲ့ Page Messenger ချက်ပေါက် CBO လာခဲ့ပေးပါဆရာနဲ့ Dialogue ဆက်သွယ်လို့ရပါတယ်ဆရာစီမှာအစွမ်းထက်ငွေဝင်ကျန်းစေမဲ့ယရိယာတွေထီချဲပေါက်စေမဲ့အစွမ်းထက်ယရိယာတွေလာအပ်လို့ရပါပြီယရိယာအပ်မဲ့သူတွေအကုန်လုံး Page Messenger ချက်ပေါက်ကိုလာခဲ့ပေးပါဒါမှမဟုတ်လည်း Viber ဖုန်းနံပါတ်ကိုလာခဲ့ပေးပါဆရာနဲ့ Cancel ခြင်းတဲ့သူတွေကန်သူအတိုးအချိုးပေးခြင်းတဲ့သူတွေအကုန်လုံးယရိယာလာအပ်လို့ရပါပြီဆရာတို့ဒီ10ရက်နေ့အတွက်ပေါ့နော်အချိုးပေးကနန်းလေးပြောပေးပါမယ်10ရက်နေ့အတွက် 2D 3D ထိုးရတဲ့လူတွေအတွက်အချိုးပေးကနန်းလေးရတော့ဆရာတို့နော်
နှစ်လေး6ရက်တုံညာဖြစ်ပါတယ်စုံကနန်းလေးတွေဖြစ်ပါတယ်နှစ်ရက်4ရက်6ရက်8ရက်တုံညာတွေဖြစ်ပါတယ်ဆရာတို့ဒီကနန်းအားလုံးကိုခွေထိုးလို့လည်းရပါတယ်ဒါမှမဟုတ်ဒီကနန်းအားလုံးတွေရပါကိုကြိုက်တဲ့ကနန်းတစ်လုံးကိုရွေးပြီးတော့ပတ်ပြီးတော့ထိုးလို့လည်းရပါတယ်ဆရာပေးတဲ့ဂျိုးပေးကနန်းလေးတွေကိုကိုဉျန်ရှိသလိုအသုံးချလို့ရပါတယ်နော်ဆရာတို့ဒီ10ရက်နေ့မှာဆရာတို့အမဲသားမစားပါနဲ့အမဲသားကိုရှောင်ပေးပါရှောင်ရမယ့်ဟာအမဲသားပါစေရနေမှာပေါ့နော်ဒီတောက်တော်ရေ၃ခွက်ချိုးချင်းအားလုံးရေရာကိုကတ်လူကြရဲပြုလုပ်ကြရဲခொနီရသာသမီအားလုံးဗုဒ္ဓမြတ်စွာဘုရားရှင်ရဲ့တကူတော်ကြောင့်ရောဆရာရဲ့မေတ္တာတတ်ကြောင့်ရောပေါ့နော်ဝေဝင်ထီချဲပေါက်ကြပါသည်လို့ဆုတောင်းပေးပါတယ်အားလုံးပဲကျေးဇူးတင်ပါတယ်